ดีเดบ้ามาแล้วซูเปอร์เดจังเนี่ยนี่เดี๋ยวพยายามจะงานค่ะฮิวแมนดีไฟร์ลูกขอเลยปอนอ่ะปีนี้ด้วยสุดท้ายก็ไปใส่จองจะมาเจอพี่ป้าไหมพี่แกตะบักกาไว้รอเลยฟิกิวลี่ก็เต็นท่าเลยปอนเต็นท่าพี่แล้วตะบักนี่จะรีวิวไปไหมสุดพี่แล้วตะบักเนี่ยจะมาเนี่ยเฉลี่ยเตชาตีเย็นเลยเนาะอ๋อคุณนับปั้นหลอกรอสิบาบี้นับปั้นหลอกนี่รอมาเว้ยဒီဗီဒီယိုလေးကိုကျွန်မတင်ပေးလိုက်တာပါเนาะအဲ့တော့ဒီဆက်ကိုဝယ်ခဲ့လိုက်တယ်ဆိုင်မှာကျွန်မစမ်းကြည့်တယ်ဆိုင်မှာစမ်းကြည့်တဲ့အခါကျတော့သူကဆက်အမျိုးစားက2မျိုး3မျိုးလောက်ရှိတယ်ရှိတဲ့တဲ့ကကျွန်မကလီတာအရမ်းများတာကိုမယူလိုက်ဘူးမယူလိုက်ဘူးနောက်တစ်ခေါက်ကျတော့ဈေးနည်းနည်းပိုကြီးတဲ့ကောင်ကဈေးနည်းနည်းပိုကြီးတဲ့ကောင်ကတော့ဘာပါလဲဆို Wi-Fi နဲ့ချက်ပြီးတော့ on off ကိုဖုန်းနဲ့လုပ်လို့ရတာ ਈ ပါရှိရေပေါ့နော်ကျွန်မကအလားလေးကိုမယူလိုက်ပဲနဲ့ဈေးနည်းနည်းတက်တာတဲ့ဒီဆက်ကလေးပဲယူလိုက်ပါတယ်အရင်ဆုံးကအဲ့ဒီ humidifier ကိုလိုလားဝယ်သင့်လားဆိုတော့မေးဖို့ပေါ့နော်။အဲ့ဒီကိုစစဉ်းစားတဲ့အချိန်မှာအရင်ဆုံးစဉ်းစားမှာနံပါတ်၁ချက်ကအိမ်ကတိုက်ခန်းထဲမှာပေါ့နော်။ကိုနေရဲ့တိုက်ခန်းထဲမှာဘာပင်နေစိုက်နေလဲ။အဲ့ဒီပုံမှာမူတည်ပြီးတော့ကျမတို့ကဒီဆက်ကိုဝယ်သင့်ဝယ်သင့်စဉ်းစားလို့ရပါတယ်။အော်ဆိုလိုတာကတော့မြန်မာလိုဆိုရင်တော့အိမ်ထဲမှာစိုက်တဲ့အပင်တော်တော်များများကမုန်းပေါ့နော်။အင်္ဂလိပ်လိုဆိုရင်တော့ quality လို့ခေါ်ပါတယ်။အဲ့ဒီကမုန်းတွေပေါ့အဲ့ဒီကမုန်းတွေကမှတချို့တချို့သောကမုန်းတွေကစုထိုင်းစားရမှအဆင်ပြေတာကြီးကျမဝယ်ရတဲ့အကြောင်းရင်းကကျမအိမ်ကအပေါ်ဆုံးတစ်ပါးအပေါ်မှာသွတ်မိုးပဲရှိတယ်ဒါကြောင့်မလို့နှွေးဆိုရင်ပူတော်တိတာတယ်နှွေးဆိုရင်တော်တော်ကြီးကိုပူပါတယ်အရွက်တွေဆိုရင်နှွေးရသေးကြရင်သိရနာတွေလိတ်ကုန်တာတို့ညိုကုန်တာတို့အများကြီးဖြစ်တယ်အော်အပင်တွေကလည်းအဲ့ချိန်ကျရင်အရွက်တွေကိုညှက်ပြရတာပဲလို့ပါတယ်အော်တော့ဒါကြောင့်ကျမဝယ်ပါတယ်အော်စုထိုင်းစားရဖို့အတွက်နီးမျိုးစုံနဲ့ကျွန်မစမ်းနေရှင်အပင်မျိုးတစ်နေရာထဲမှာစုထားတယ်စုထားလိုက်ရင်ရေငွေ့တွေရတယ်ရေဓာတ်တွေရတဲ့ခါကျရင်အပင်ကသိပ်မချဘူးဆိုလို့တနေရာထဲမှာစုထားတယ်ဒါပေမဲ့လေဟိုစုထားပေမဲ့လေဟိုဘယ်လိုပြောမလဲဟိုတချို့ပင်တွေကြောင့်ထားခြင်းတဲ့နေရာလေးရှိရပေါ့နော်တီးတက်လေးထားခြင်းတဲ့နေရာလေးရှိဒီလိုစုထားလိုက်တော့မလှတော့နောက်ဆုံးကျမဝယ်ဝယ်တော့မယ်လို့ဆုံးဖြတ်လိုက်တဲ့အချက်ကအိမ်မှာကမုန်းပင်တွေများလာပါတယ်။တော်တော်များများကလည်းအဲ့လိုပဲစုထိုင်းစားမရရင်မဖြစ်တဲ့ကမုန်းတွေဖြစ်လာတဲ့အတွက်ကြောင့်မလို့ဝယ်လိုက်ရတာပါ။ဈေးက2,900ပေးရပါတယ်။2,900ပေးရကျမထွက်တာတော့ဒီဈေးနဲ့ဒီပစ္စည်းမစိုးလို့ယူစားရပါတော့။ယူစားဆိုကျမနောက်တစ်ခုနဲ့နှိုင်းရှင်ကြီးခဲ့သေးတာ။နောက်တစ်ခုကလည်းဒီတစိ့ပဲ။သူက liter 4.5 liter စက်နေဈေးက5,900 smart ဖြစ်သွားတယ်။0.5 လီတာလေးပဲပို့လာတာပေါ့ 0.5 လီတာဆိုတာကရေသမှုတစ်ဝက်စာပေါ့နော်ရေသမှုတစ်ဝက်စာပဲပို့တယ်နောက် function က smart ဖြစ်သွားရဲဆိုတဲ့အတွက်အဲ့ဒီဆက်ကို wifi နဲ့ချိန်တယ်ချိန်ရင်ကျမကဖုန်းနဲ့ on off ပိတ်တာဖွင့်တာလုံးလို့ရတယ်ပေါ့အဲ့ဒီချက် function ပို့ရတယ်အဲ့တော့ကြောက်တော့ track game တူပေါ့နော်ကျမတော့ဟိုဒီ function ပိတ်လိုက်ဖွင့်လိုက်ရလဲတနည်းကိုဆက်က၄-၅တိုင်းပေးရတာ哦ပေးရတာဖြစ်တဲ့အတွက်ဒီပိတ်လိုက်ဖွင့်လိုက်လည်းမလုပ်ဘူးဒီ function ကြီးသူလာထည့်ပေးထားလေကျမတို့အဲ့ function အသုံးမဝင်ဘူးအိမ်မှာလည်းအများနဲ့လူရှိတာများတယ်အဲ့တော့သွားမယ်ဆိုလည်း menu ပဲသွားပိတ်လိုက်မယ်အဲ့တော့ 0.5 liter လေးပဲပူတာအတွက်နဲ့တော့နောက်ထပ်ခုနပြ5,900နဲ့မယူဆိုပြီးတော့ကျမ2,900နဲ့မယ်ယူလိုက်ပါတယ်နောက်တစ်ချက်ကမီးဆွဲရပါတော့မီတာတက်လားဆိုပြီးလာမိကြလို့ပါအဲ့ဒီ second watt ကိုကျွန်မကြည့်လိုက်တာ 70.5 watt ပဲရှိပါတယ်အဲတနည်းကို6နာရီဖွင့်ကြရပေါ့နော်6နာရီဖွင့်ရင်တော့မှတလားလုံးမှတွက်ကြည့်လိုက်တော့လေအဲ့တော့အရင်မီတာတက်တဲ့ထဲမှာလည်းမပအောင်မိုးရသည်ဆိုရင်မိုးတနေကုန်ပြီးပါရရင်တော့မဖွင့်လဲရပါတယ်ဒီဆက်ဝယ်ထားပြီးရင်လည်းလေနောက်ဝယ်မယ်လို့ဆုံးဖြတ်လိုက်ရင်တော့လီတာများတာယူပါဘာလို့လဲဆိုတော့ကျွန်မခက်သေးသေးလေးတစ်ခုဝယ်ဘူးတယ်တော်တော်သေးသေးလေးပေါ့နော်အဲ့သေးသေးလေးတော့ဆိုရင်1,000လား900လားမသိဘူးမိသွားပြီအဲ့လောက်ပဲပြီးရတယ်
ตีเซมไม่เปียวเนาะตัวโหอะไรอยู่อ่ะเป็นตัวทาวอยู่ชนะတော့မဟုတ်ဘူးခန်းထဲမှာဒီတိုင်းပဲထားမယ်ဆိုပြီးဝယ်လိုက်တာလေအဲ့ဒါလေးကြောက်လဲသေးတော့လေရေခဏခဏကုန်ပြီးထည့်နေရတယ်ဆိုတော့အဆင်မပြေဘူးအဲဒါဒါပေမဲ့နောက်တစ်ချက်ကလေကိုယ့်ရဲ့အပင်နဲ့ပြန်ချိန်ကြည့်ပါဦးဒီလားအပင်ကနဲတယ်တပင်းနှစ်ပင်နဲဆိုတော့အရာတယ်အဲ့ဒီသေးလေးနဲ့ပဲဝယ်အဲ့လိုမဟုတ်ဘူးအပင်ကနည်းနည်းကျမလိုပဲနည်းနည်းလေးများတယ်ဆိုတော့ကြီးတဲ့ဟာကိုပဲယူလိုက်ပါလို့အော်နောက်ထပ်တစ်ချက်သတိပြုရမှာလေကော်စောတွေကော်စောတွေဟိုပလတ်စတစ်ကော်စောတွေဓာတ်တွေဆိုတော့ပြဿနာမရှိဘူးရှမ်းဝိုင်းတို့နောက်ကော်စောတွေလေးပိတ်သားနဲ့လှုပ်ထားတဲ့ဟာမျိုးတွေကော်စောသားတွေလှုပ်ထားတဲ့ဟာမျိုးတွေဆိုရင်ခရူးဆိုင်ပါဘာလို့ဆိုရေမုံတွေကကြာလာတော့လေအဲ့ကော်စောတွေမှာစိုးကုန်တယ်ကျွန်မဆိုရင်ဟိုအဲ့အိမ်ကကော်စောတွေတော်တော်စိုးသွားလို့တော့မှလေပြန်ဖယ်လိုက်ရတယ်သူတို့ကတော့ရေးထားတာကတော့ရေမုံတွေရတဲ့ဒီလေးတို့တွေမှာပဲစိုးတိုင်းစားအောင်ဖြစ်ပြီးတော့အဲ့အောက်ထိမှာမစိုးဘူးလို့ရေးတယ်။ဒါမဲ့လက်တွေမှာတော့စိုးပါတယ်။အဲ့လေအဲ့ဟာလေးတစ်ချက်တော့ရှိတာပေါ့နော်။တော့နောက်ဆုံးတစ်ချက်အရေးကြီးတာလေးကဘာလဲဆိုတော့သူကအပင်တိုင်းနဲ့မရပါဘူး။အပင်တိုင်းနဲ့မရဘူးဆိုတာလေတချို့အပင်တွေကအရွက်မှလေရေမုံချလို့မရတဲ့အပင်တွေရှိတယ်။ဟိုဂရီပါသားလို့အရွက်တွေမျိုးပေါ့နော်။အဲ့ဒါမျိုးဆိုရင်ရေမုံချလို့မရဘူး။သူကရိသွားတဲ့အရေးတွေတင်ပြီးတော့လေအဲ့လိုအပင်တွေထားလို့မရဘူး။အိမ်မှာဒီသုံးဘက်ပေါ့နော်။ကျွန်မသုံးကြည့်တာတိတာတယ်။ဒီသုံးဘက်မှာကျွန်မဘာသာမှာထားလိုက်လဲဆိုပလင်စည်းပွားလို့ခေါ်ကြတဲ့အပင်နားမှာပါထားလိုက်တယ်။အဲ့ဒီပလင်စည်းပွားအပင်ကအရင်ကအဆင်ပြေတယ်။အဲ့ဒီဆက်နားမှာထားတော့ကျွန်မလည်းတရက်နှစ်တော့မသိဘူးလေ။ထားရင်ထားရင်လည်းတစ်ပတ်လောက်ကြာတော့အဲ့အရွက်တွေကညိုလာတယ်ညလာကျမထင်တာအော်ရေလောင်းတာများသွားတယ်ရေလောင်းတာများသွားတယ်ဆိုပြီးတော့ပြန်ပြီးချိလိုက်တော့အမြင့်ကလည်းခြောက်နေရဲ့အဲ့ခါကျမချိလိုက်တော့မှအော်ဒီရေငွေ့တွေကအဲ့အရွက်ပေါ်တင်တဲ့ခါကျတော့ तू ကမကြိုက်တဲ့ဟာကြတော့လေအဲ့ဒီရွက်နဲ့အစိမ့်မပြေတော့အရွက်ကိုကျမညှက်ထုတ်လိုက်ရတယ်နှစ်ရွက်လောက်ပေါ့နော်အဲ့တော့တတိထားမှာအပင်တိုင်းနဲ့အစိမ့်မပြေဘူးဂရီပါသားလို့အရွက်မျိုးလေးတွေဟိုမတို့အစိမ့်မပြေတဲ့ရေငွေ့နဲ့အစိမ့်မပြေတဲ့အပင်တွေဆိုရင်တော့တတ်တတ်ဖိတ်ထားပါလို့အဲ့ဒါလေးပြောချင်ပါတယ်နောက်ပတ်တွေမှာလည်းအိမ်တွင်းဆိုင်ပင်လေးများအကြောင်းကို sharing လုပ်ပေးမှာဖြစ်တာဖြစ်လို့ကျမရဲ့ YouTube channel လေးဖြစ်တဲ့ Supported Channel ကို subscribe လုပ်ပေးထားကြပါ video လေးနဲ့ပတ်သက်ပြီးမရှင်းတာရှင်လဲ comment မှာမေးမြန်းလို့ရပါတယ်အားလုံးလည်းစိတ်ဆိတ်ဆိုးသော owner site တဲ့တော်လေးများပိုင်ဆိုင်နေကြပါစေ